အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ရောအခန်း2ရဲ့ lesson-12 ပဲဖြစ်ပါတယ်ဆရာတို့ worksheet 3ကိုရောက်ပါပြီပုံစံနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်1မှာအောက်ပါတို့ကိုထညွန်းတစ်ခုတည်းပုံစံပြောင်းပါလို့ပြောထားပါတယ်နံပါတ်ကကြီး 1/2 power 4 the whole square လို့ပေးထားပါတယ်ထညွန်းပေါ်ထညွန်းတင်ရင်ထညွန်းချင်းချင်းမြောက်ပါတယ်4နှစ်လီ8ပါရရှိလာသောဖြေသည် 1/2 the whole power 8ဖြစ်ပါတယ်နံပါတ်ခါကွေထညွန်းပေါ်ထညွန်းတင်ရင်ထညွန်းချင်းချင်းမြောက်ပါတယ်2နှစ်လီ4ပါရရှိလာသောဖြေသည် -3/5 the whole power 4ပဲဖြစ်ပါတယ်နံပါတ်ကငယ် -3 the whole cube the whole power 5လို့ပေးထားပါတယ်ထညွန်းပေါ်ထညွန်းတင်ရင်ထညွန်းချင်းချင်းမြောက်ပါတယ်3 5လီ15ပါရရှိလာသောဖြေသည် -3 the whole power 15ပဲဖြစ်ပါတယ်နံပါတ်ကကြီး -5/8 power -1 the whole power -6လို့ပေးထားပါတယ်ထညွန်းပေါ်ထညွန်းတင်ထညွန်းချင်းချင်းမြောက်ပါတယ်6လီ6ပါရရှိလာသောဖြေသည် -5/8 the whole power 10ပဲဖြစ်ပါတယ်နံပါတ်5 -1 power 5 the whole cubeလို့ပေးထားပါတယ်ထညွန်းပေါ်ထညွန်းတင်ထညွန်းချင်းချင်းမြောက်ပါတယ်9 3လီ15ပါရရှိလာသောဖြေသည် -1 the whole power 15ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ